ကုန်းသမ်းများနှင့်ဆက်မှုလက်မှုလုပ်ငန်းရှင်များအသင်းချုပ်ရဲ့2019ခုနှစ်အလုံးမှုဆောင်ရွေးချယ်ပွဲကိုစက်တင်ဘာ10ရက်နေ့ကကျင်းပခဲ့ပြီးအလုံးမှုဆောင်92ဦးကိုရွေးချယ်ခဲ့ပါတယ်။အသင်းချုပ်ဥက္ကဋ္ဌအဖြစ်အရင်ဒုဥက္ကဋ္ဌဟောင်းဦးဆောင်မင်းဝင်းကိုပြိုင်ဘက်မရှိရွေးချယ်ကဒုတိယဥက္ကဋ္ဌအဖြစ်ဦးသိန်းဟန်ဒေါက်တာမောင်မောင်လေးဦးတောင်းတင်ဦးလောင်မောင်ရွှေဒေါက
우왕 캠니 라다 아운데 우드로헤 우묘단 우조디와 더칸칸뇌로 피비 바나예무 어피 우먀한 쫘베 바나예무 우왕 소다 시인진네 쫘베 시인스뢰가 로 우웨톤네 우뇌 우로베 피바레 아텐조 오가타 어피 아댓 아뢰 녜두레 아뢰 쫑 로카이 난쇼안 시레 두레 시라 장 웬양 쉰뱌이보 페이코 게비메 레상무 아챙 베나이무네 အသင်းချုပ်အတွက်အတွေ့အကြုံရှိမှုတွေကြောင့်တခြားသူတွေဝင်မပြိုင်ခြင်းဖြစ်တယ်လို့ဥက္ကဋ္ဌတဲ့ဦးစော်မင်းဝင်းကဆိုပါတယ်အသင်းချုပ်ဟာတနင်္ဂနွေလုံးလွှမ်းခြုံကပြုလုပ်ရမယ်အမြင့်ဆုံးအဖွဲ့အစည်းဖြစ်တာကြောင့်ကောင်းမွန်တဲ့အုပ်ချုပ်မှုစနစ်နဲ့ပြန်လည်ဖွဲ့စည်းမှုနဲ့ပြုလုပ်မှာဖြစ်တယ်လို့ပြည်နယ်နဲ့တိုင်းတွေကညီနောင်လုပ်ငန်းရှင်တွေနဲ့လည်းအားလုံးဝို
နေနဲ့ပြဆောင်နေတာဖြစ်အောင်လုပ်ကြည့်။ဒီနေ့ပြည်နဲ့တိုင်းနေလို့ကတော့ပါဆိုအင်္ဂလိပ်တနိုင်ကလည်းကွမ်းချုံပြီးလုပ်တယ်အမြင့်ဆုံးသောအဖွဲ့အစည်းဖြစ်တဲ့အတွက်တခြားသောကိုယ်နဲ့ဆက်မှုတင်းကျပ်ပြည်နဲ့တိုင်းတို့ Trade Association နဲ့ဒီလို့အင်္ဂလိပ်အားပြရမယ်တလို့ရလိုအပ်တဲ့ဟာကိုလည်းဝိုင်းဝန်းမီကူညီပေးရမယ်အဲ့လိုလုပ်မယ်ဆိုရင်လည်းအရေးတောက်ခက်လို့လို့အရေးလို့ရအမှုတော်အားလုံးရပါဝင်မှုနိုင်ရလို့ပါဥက္ကဋ္ဌဟောင်းဦးဝင်းအောင်ကတော့ဖိတ်ဆုမှုဖယ်ရှားရင်နိုင်ငံတော်အနေနဲ့စီးပွားရေးအင်အားစုတွေအတွက်အခွင့်အလမ်းတွေပိုပြီးကျယ်ပြန့်လာမှာဖြစ်တယ်လို့တိုင်းပြည်ဖွံ့ဖြိုးတိုးတက်ရေးအတွက်အထောက်အကူဖြစ်စေပြီးအသင်းကြီးရဲ့ကဏ္ဍလည်းအရန်ရစ်ပါတယ်လို့ဆိုပါတယ်ဥပမာ American ဟလာနိုင်ငံပေါ့နော်အနေနဲ့ဆိုလို့ရှိရင်ယင်းနည်းမြုံနာမယ့်လူတွေကလည်းတာဝန်တကယ်တည်တဲ့တောင်ဝင်ယူတတ်မှုရှိတဲ့လုပ်ငန်းရှင်တွေနောက်လာအရေးသွေးမြင့်တဲ့လုပ်ငန်းတွေကိုလုပ်နိုင်ကန်နိုင်စွာရှိတဲ့ပုဂ္ဂိုလ်တွေပေါ့နော်ဒီပုဂ္ဂိုလ်တွေကမြန်မာနိုင်ငံမှာလာပြီးတော့တုံ့ဆိုင်မှုမရှိတော့ဘဲနဲ့လာပြီးယင်းနည်းမြုံနိုင်ကြမယ်ဆိုရင်ကျွန်တော်တိုင်းပြည်အတွက်အကျိုးကျေးဇူးတွေပေါ့နော်ဒီပြည်သူလူထုအတွက်အကျိုးကျေးဇူးတွေဒါတွေကိုပို့ပြီးတော့ရရှိနိုင်မှာဖြစ်ပါတယ်အဲ့တော့အဲ့လိုရရှိဟိုပုံမတိုးတက်ရရှိနိုင်မဲ့ဒီဘောလေဟိုအနေထားတွေကိုနော်ပေါ်ဆောင်ပေးနိုင်မဲ့အသိရဲ့ခံစားနိုင်တဲ့အမှန်တရားအရေးကြီးပါတယ်ဒုက္ခရတဲ့ဒေါက်တာမျိုးသက်ကတော့နိုင်ငံတည်ငြိမ်အေးချမ်းဖို့အတွက်အင်းနီချင်းတရုတ်နိုင်ငံကအရေးကြီးသလိုအမေရိကန်ရဲ့စီးပွားရေးပိတ်ဆို့မှုတွေရပ်တန့်မှုဘလောက်အရေးပါကြောင်းအခုလိုပြောပါတယ်စူပါပါဝါနှစ်ခုပါနော်တရုတ်နဲ့အမေရိကန်အရေးကြီးဆုံးပဲနိုင်ငံရေးတည်ငြိမ်ဖို့အတွက်တရုတ်ကအရေးကြီးလို့စီးပွားရေးဖွံ့ဖြိုးတိုးတက်ဖို့ကအမေရိကန်အရေးကြီးတယ်အော်အမေရိကန်ကိုဒုတိယခြေလှမ်းသွားလိုက်တယ်။အမေရိကန် green light ပေးပြီးသူကလုပ်ငန်းတွေကိုစီးဝင်လာပြီးသူတို့ရဲ့ငွေကြေးတွေ hard currency တွေဝင်လာပြီဆိုရင်တခြားနိုင်ငံတွေကဝေါ်ဝေါ်ဆိုယုံကြည်မှုကျွန်တော်နိုင်ငံဘက်ကတိုင်းပြည်ဘက်က trust ကပိုရှိလာ။အော်အမေရိကန်ရဲ့ signal အရေးကြီးတယ်။အခု signal ပေးပြီးဆိုတော့ကျွန်တော်တို့ကဒါတခြားနိုင်ငံတွေပါ automatic တော့သူနောက်ကနေ follow up ပါလာကြတော့ဒါကျွန်တော်တို့ရဲ့တိုင်းပြည်အတွက်ကောင်းတဲ့အလားလာပါကျွန်တော်တို့နိုင်ငံတော်ရဲ့တိုင်းပြည်ပုံကိုလည်းကျွန်တော်တို့ကကျွန်တော်ကျေးဇူးတင်တယ်လေးလေးလေးစားတယ်ကျွန်တော်